ကမ္ဘာတဝန်းမှာကိုဗစ် -19 ရောဂါကြောင့်သေဆုံးသူဦးရေ15သန်းကျော်သွားပြီဖြစ်တယ်လို့ American ပြည်ထောင်စုတခုထဲမှာသေဆုံးသူက1သန်းကျော်ရှိပါတယ်ဒီထဲမှာ America ရောက်မြန်မာတွေလည်းပါတာပါလွန်ခဲ့တဲ့2နှစ်အတွင်းကိုဗစ်ကြောင့်ဘယ်လိုလူတွေအဓိကသေဆုံးခဲ့ရတယ်လဲဘာကြောင့်လဲဆိုတာတွေ American သုတေသီတွေကပြန်ပြီးတော့သုံးသပ်ထားပါတယ်ဒီအကြောင်းကိုတော့ VOA သတင်းတော် Laura Bowman ပြပို့ထားတာကို Mark Kim Phue ပြောပြပေးပါရှင်ကုစမန်တို့မိသားစုဟာကိုဗစ် -19 ကပ်ပြီးကျုံရတဲ့အစောပိုင်း2020ခုနှစ်စက်တင်ဘာလထဲမှာကြေကွဲစရာဆုံးရှုံးမှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ My name is Catherine Guzman. This is my sister. ကျွန်မနာမည်က Catherine Guzman ပါ။ကျွန်မအမေနဲ့အမေယောက်ျားကိုဗစ်နဲ့ဆုံးသွားပါတယ်။အမေမွေးစားခဲ့တဲ့သမီးလေး2ယောက်တော့ကျန်ခဲ့ပါတယ်။ဒီကလေးတွေကိုကျွန်မတို့အတူတူမိသားစုတွေလိုဆက်ပြီးတော့ပြိုးထောင်ပေးသွားမှာပါ။Catherine Guzman ရဲ့မိဘတွေအပါအဝင်အမေရိကန်မှာကိုဗစ်ကြောင့်သေဆုံးသူတသန်းရှိသွားပါပြီ။ဒီထဲမှာအမေရိကန်ရောက်မြန်မာတွေလည်းပါပါတယ်။မြန်မာပြည်သားမှာကိုဗစ်ကူးစက်မှုနဲ့သေဆုံးမှုအရေအတွက်ကိုအတိအကျမသိရပေမဲ့လို့နိုင်ငံတော်ကကူးစက်မှုတွေဆူဆူဝါးဝါးကြုံခဲ့ရတဲ့အချိန်မှာမြန်မာတိုင်းဝမ်ကြားမှာလည်းကူးစက်သူတွေနဲ့သေဆုံးသူတွေရှိခဲ့တယ်လို့ Florida ပြည်နယ် Jacksonville မြို့ကဆရာဝန်ဒေါက်တာစိုးပိုင်ကပြောပြပါဗျ။ဒီ2022နှစ်ပိုင်းကျကျင်းတဲ့ rig ကအများကြီးနေပါပါတယ်ဥမာကျွန်တော်ဆိုဟိုဟာလေးဆေးနော်ရှန်နာရူတန်ဖလိုဝတ်စီတာမှာကိုဗစ်ဖလိုဖြစ်ကုန်ညခုနောက်ပိုင်းကနည်းနည်းပဲရန်နေတယ်တိစာကျနေပြီပေါ့နော်ကျပါတယ် rig ကဖြစ်ခါစားစီတိုင်းဖြစ်တဲ့ virus ကလည်းနည်းပြင်းထန်တဲ့အချိန်တော့ကကာကူစီးလည်းမနိုင်ပေါ့လေအဲ့ချိန်တော့အဲ့ဒါကြောင့်ပေါ့တော့ပတ်ဝန်းကျင်မှာဖြစ်ကြရအများကြီးပဲတချို့ဆိုငယ်ငယ်ရွယ်နဲ့ဖြစ်ကြရရှိရပေါ့လေ။ဟိုအဲ့ချင်းတော့တနင်္ဂနွေလုံးကြီးကြတဲ့ကဘာလုံးဖြစ်နေချင်းဆိုတော့လေ။ပမာလေးပါတာပေါ့။တမရဘိုင်ဒန်အစိုးရလက်ထက်မှာကိုဗစ်ကာကွယ်ဆေးတွေလူတိုင်းထိုးနိုင်အောင်စီစဉ်ဆောင်ရွက်ခဲ့တာကအားရစရာအခြေအနေဖြစ်လာခဲ့တယ်လို့ဒေါက်တာစိုးပိုင်ကပြောပါတယ်။ဆိုအစိုးရရဲ့ကံတွေကတော့ဟိုပေါ့နော်။ကာကွယ်ဆေးတွေနိုင်နိုင်ပြီးနိုင်တာတော့ကျွန်တော်သဘောကျတယ်။ကာကွယ်ဆေးကလုံလုံလောက်လောက်လွယ်လွယ်ကူကူရတယ်။အခုဆိုရင်ကျွန်တော် CBS to walking room မှာသွားထူလို့ရတယ်ဆိုတော့စာခါစားတော့နည်းနည်းထက်တော့ appointment အကြာကြီးစောင့်ရအခုနောက်ပိုင်းကျတော့အမြန်နေပြီပေါ့နော်အခုဆို Pfizer ကကွေးစုလင်းနံပါတ်၄စရုပ်ထားဒိုးစီပန်ထိုးနေကြပြီဆိုတော့ immunization vaccine အနေနဲ့တော့99%ရှိပါတယ်အဲ့တော့တွေ့ရတော့ဒီဟိုပေါ့ prevention ဒီ master data ပဲနည်းနည်းလေးတော့ရော့လာတော့ပိုင်းမှာဒီနုံး3ပြင်းဖို့တော့ပါဆိုအခုဖြစ်တဲ့ strain ကသိမပြင်းမိမှာပြောလို့မရအောင်အဲဟိုပြောင်းသွားနိုင်တော့အဲ3ရော့အမြဲထားနေရမှာပေါ့အဲ့ဒါစောင့်ကြည့်ရမှာအခုအချိန်မှာတော့ကျွမ်းကျင်ပညာရှင်တွေကလူငယ်တဲ့နှစ်နှစ်အကအဆိုးအဆုံးကြုံခဲ့ရတဲ့အချိန်ကိုပြန်လဲသုံးသပ်လာကြပါတယ်ပြည်ခဲ့တဲ့နှစ်အတွင်းဗေဒိတာတွေမှာဘယ်လိုလူတွေအများဆုံးသေဆုံးခဲ့ရသလဲ။ဘာကြောင့်သေဆုံးရတာလဲ။စူရာတွေကိုအမေရိကန်သုတေသူတွေပြန်လည်သုံးသပ်တာမှာတော့လူနည်းစုတွေအများဆုံးသေဆုံးတာကိုတွေ့ရပြီးဒီထဲမှာကိုဗစ်ကာကွယ်ဆေးကြဲကြဲပြန့်ပြန့်မထိုးနိုင်သေးခင်မဖြစ်မနေအပြင်ထွက်အလုပ်လုပ်ကြရတဲ့လူငယ်တွေအများအပြားပါဝင်ပါတယ်။They kept our country running quite honestly. They kept food. ညောတာပြောရရင်သူတို့တွေကြောင့်နိုင်ငံကဆက်လက်ပတ်နိုင်ခဲ့တာပါ။လူအများအတွက်အစားအသောက်တွေပြတ်လတ်မသွားရအောင်သူတို့ပေးဆက်ခဲ့ကြတာပါလုပ်ငန်းခွင်မှာမရှိမဖြစ်အလုပ်သမားတွေအဖြစ်လုပ်နေကြတဲ့လူနည်းစုတွေကိုတိုင်းပြည်တစ်ခုအနေနဲ့ကျွန်တော်တို့ကယ်တင်ဖို့ပြက်ကွက်ခဲ့ပါတယ်အမေရိကန်ပြည်အောင်စုမှာ COVID-19 စတင်ကူးစက်တဲ့အချိန်ကမြို့ပြဒေသတွေမှာလူတွေစပြီးကူးစက်သေဆုံးခဲ့ကြတာပါနောက်ပိုင်းခြေလက်ဒေသတွေကိုပါ virus ပိုးပြန့်နှံ့ခဲ့ပါတယ်အစိုးပိုင်းမှာဆူရကတုံ့ပြန်ကင်တွေတာတွေလည်းမရှိခဲ့ပါဘူးဒါအပြင်ကာကွယ်ဆေးနဲ့ပတ်သက်တဲ့သတင်းမှတွေကြောင့်လူတွေကြားမှာအတော်များများကာကွယ်ဆေးမထိုးဘဲနေခဲ့ကြတာကလည်းကူးစက်သေဆုံးမှုတွေကိုပိုပြီးများစေခဲ့တာပါဆေးဘက်ဆိုင်ရာကျွမ်းကျင်သူတွေကတော့ကာကွယ်ဆေးကိုကြောက်ပြီးမထိုးတာတွေမဖြစ်သင့်ဘူးလို့ပြောပါတယ် While we did these studies in record time we produced the vaccine လေးလာမှုတွေအ мян ဆုံးလုံးနိုင်ခဲ့ပြီးကာကွယ်ဆေးအ мян ဆုံးထုတ်နိုင်ခဲ့ပါတယ်နှစ်ပေါင်း20ရက်မနည်းသိပ္ပံနဲ့သုတေသနလေးလာမှုတွေကြောင့်ကူလူကာကွယ်ဆေးကိုအချိန်တိုတိုအတွင်းထုတ်နိုင်ခဲ့တာပါဒါပေမဲ့ဒါကိုလူတွေနားလည်အောင်သေချာရှင်းမပြနိုင်ခဲ့တော့လူတွေကကာကွယ်ဆေးအပေါ်ယုံကြည်စိတ်ချမှုမရှိခဲ့ကြပါဘူးတကယ်ကခက်ပေါ်ပေါ်ခက်လွယ်လွယ်လှုပ်ထားတဲ့ဆေးမဟုတ်ပါဘူးနိုင်ငံတော်ဝန်ဒေသလိုက်ကျန်းမာရေးဌာနတွေကလည်းကပ်ဘေးဆိုင်ရာကြိုတင်ပြင်ဆင်မှုတွေမှာအားနည်းခဲ့ကြတယ်လို့ထောက်ပြတဲ့ကျွမ်းကျင်ပညာရှင်တွေလည်းရှိပါတယ် There is no question that we are
reaping the harvest of decades. နိုင်ငံအဆင့်ပြည်နယ်အဆင့်မြို့နယ်အဆင့်အဆင့်တိုင်းမှာရောတကမ္ဘာလုံးဆိုင်ရာအဆင့်မှာပါအများပြည်သူကျန်းမာရေးကဏ္ဍကိုအလေးနက်ထားမြုပ်နှံဆောင်ရွက်မှုတွေဆယ်စုနှစ်တွေနဲ့ချီပြီးအားနည်းခဲ့တာရဲ့အကျိုးဆက်ကိုကြုံရတာပါအမေရိကန်ပြည်ထောင်စုမှာကိုဗစ်ကြောင့်သေဆုံးသူတသန်းကျော်သွားချိန်မှာကမ္ဘာတစ်ဝှမ်းမှာလည်းဒီယောဂါကြောင့်သေဆုံးသူက15သန်းကျော်ရှိသွားပါပြီ။အမေရိကန်ပြည်ထောင်စုမှာကပ်ဘေးအဆိုးဆုံးကာလတွေကတော့ကျော်လွန်သွားပါပြီလို့ပညာရှင်တချို့ကပြောဆိုကြပါရစေ။ I think that it's important for people to realize. ကာကွယ်ဆေးထိုးပြီးဆိုရင် COVID-19 ဟာလူတော်တော်များများအတွက်သမန်ယောဂါဖို့အဆင့်လောက်ပဲရှိတော့တယ်ဆိုတာလူတွေနားလည်လက်ခံဖို့အရေးကြီးပါတယ်။ဒါပေမဲ့အခုချိန်မှာကိုပဲကာကွယ်ဆေးမထိုးရသေးတဲ့သူတွေကအများကြီးရှိနေပါသေးတယ်။အမေရိကန်ပြည်ထောင်စုမှာလူဦးရေ60ရာခိုင်နှုန်းကနေ80ရာခိုင်နှုန်းလောက်ကကာကွယ်ဆေးထိုးပြီးပါပြီ။အလားတူကူးစက်သူဦးရေကလည်းဒီလိုကာကွယ်ဆေးထိုးထားပြီးသူအရေးအတွက်လောက်ကိုရှိနေပြီးတော့တချို့ကယောဂါတန်ကိုခံနိုင်နေကြပါပြီ။ဒါပေမဲ့ကျွမ်းကျင်ပညာရှင်တွေကတော့ယောဂါဖို့တစ်တွေထက်ပြီးဖြစ်လာနေတာကြောင့်နောက်ထပ်အားဖြည့်ကာကွယ်ဆေးတွေကိုမဖြစ်မနေထိုးရတဲ့အခြေအနေမျိုးဖြစ်လာနိုင်တယ်ဆိုတာကိုလည်းသတိပေးပြောဆိုနေကြပါရဲ့ရှင်။ Okay.